အင်းပြင်းချင်းနေအမေတခါတည်းရန်လုံးနေရတဲ့အရာကိုစိတ်ပြက်လာပြီအမေလူငယ်ဆိုတာတမိုင်းကပေးတဲ့တာဝန်ကိုပခုံးထမ်းရမယ်နှလုံးသားကအမေစီမှာရှိနေပေမဲ့အုံနောက်ကနိုင်ငံစီမှာရှိနေတယ်တထထဲကြားချင်နေအမေအင်းပြင်းချင်းနေအမေတာလုံးမြောက်နေမိကိုသွားတော့မယ် နောက်ဆုံးအနေနဲ့အမေကိုကတော့လုပ်ရင်အမေကမကရောနေတဲ့ငါသားကိုအမေမပိုင်တော့ဘူးလေနိုင်ငံကပိုင်သွားပြီငါသားတစ်ခုခုဖြစ်ခဲ့ရင်နိုင်ငံအပအဝင်အမေပါအလေးပြုမယ်အမေမမို့ဘူးကျွန်တော်တွေ့တွေ့လေးကြည့်တယ်မိတ္တမှာအလျားနဲ့မရှိပေမဲ့အတော်ဟအကျင်ရှိတယ် အမေရဲ့မေတ္တာကြောင့်တားအဆတ်ဆရရအေးချမ်းပါစေလို့ဆုပေးရှာတယ်အမေမငိုပေမဲ့တားငိုခဲ့တဲ့အမေအင်းပြင်းချင်တဲ့အမေအမေကိုတတိယတိုင်းတားအသက်ရှူတယ်တဘာဝတရားနဲ့နီးအောင်နေတယ်မှိုင်းညို့ညို့တောတဲ့နေမြူရီဆိုင်နေတဲ့တောင်တန်းနေမြင်နေရတိုင်းအမေကိုတတိယတယ် တားရဲ့အမေကတဘာဝတရားကိုရှစ်တက်လေတော့အမေရဲ့ယုံဝင်ထဲမှာတားရှိနေတယ်လို့ခံစားရတယ်အမေအင်းပြန်ချင်တဲ့အမေတားရဲ့အခန်းလေးအရင်လိုရှုပ်ပွနေုံပဲလားအလွမ်းနေနဲ့ပြင်းနေတဲ့ကောင်စိုးလေးဟာကျွန်တော်ပါအမေစိုးခဲ့သမျှတဲ့ဒီစိုးခြင်းကိုတော့အမေခွင့်လွှတ်နိုင်မှာပါ အရမတ်သမားရဲ့နောက်ဆုံးခုလုံးရဟာနောင်တဖြစ်တဲ့အထိတော်လည်းမဲ့အမေသာဖြစ်စီရမယ်အမေအင်းပြင်းချင်တဲ့အမေတရှုကပျော်ရွှင်နေနေရာမှာနေကြတယ်တာရုကပင်မနစ်ကဘာမှနေရတယ်တရှုကတင်းချင်တင်လို့ရတယ်တာရုကဘာမှာတော့နေချင်ရင်တော့ တင်းနေကြရတယ်အမေအင်းပြင်းချင်တဲ့အမေစိုးတဲ့တာမို့ပုံစိုးရင်ပြီးရှိခဲ့တဲ့အမေအခုဆိုစိုးရင်စိတ်ထက်ဂုံယူနေမှာပေါ့နော်ကြားစရာမောင်ချောနဲ့ပြောသလိုပဲတားလက်ဖော်ရဲမှာကြည်ကြည်ပေါအောင်ဆုတ်ထားလို့တစက်စက်တုံနေတဲ့တားဖော်ကလေးသာအမေသားမှပိုင်ဆိုင်ပါတယ်ထမင်းစစ်စစ်စားခြင်းနဲ့အမေရဲ့ အိမ်နဲ့မွေးရဲ့အေးရစစ်စစ်မှာအေးရှင်နေတားပြင်းမလာနိုင်ခဲ့ရင်တော့နောက်မွားလဲအမိစိတ်ကမ်းပါပဲနားကျင်တဲ့တားပါတားကလေအဖြူအောင်ဆုံးတိတ်ကြိုက်တာခဏကအစပေါ်အခုများတော့စမ်းခြင်းပဲရောင်နေပဲစိုးမိုးနေပြီတားတဲ့မိခင်တွေကငူရှိုက်ထိကနေဆိုအိမ်ပေါ်ကဆင်းတက်တဲ့ကျွန်တော်လေးအခုဆိုအိမ်ပဲပြင်ကျင်တော့တဲ့အမေရဲ့